တာရဲ့အမေအိမ်လာမရှိနဲ့ဆောက်ထားတာလေတဲ့ပေါတော့လို့စားစရာလည်းမရှိဘူးနေစရာလည်းမရှိဘူးကူအကူညီမဲ့လူကိုကတော့မျောနေပါတယ်လို့အကုန်လုံးကြိုးရတာအကုန်လုံးပါရတာဟိုးအဝေးကြီးကိုလွတ်သွားတာတာရဲ့အဝေးကြီးမှာတက်ကောက်ရတာအကုန်လုံးကြိုးရကုန်တာလေရိုက်ချိုးရတော့တာအကုန်လုံးကြိုးရတာအကုန်လုံးဖားအဲ့ဒါကြောင့်နေစရာကိုမရှိတာပါYani ho nama le to te chat lun ne lo ဟိုဘက်ကလာဟိုဘက်အိမ်ဝင်ရောက်တာတွတ်တယ်အဝေးကြီးလွတ်သွားတာဒီနားမှာတော့မျိုးပြန်ကောက်ထားတာအဲ့ဒါတွေအပိုင်းက ဘာမှလူနေရဲ့အချိန်ဘာမှဖြစ်ဘူးလား လူရဆင်းပြေတော့2မိနစ်လောက်ကြာတာအကုန်ကျိုးသွားတော့တာဗျ အကုန်ပါကုန်ပြီအဲ့လိုမျိုးကြတော့ လေကတော်ပြင်းတာနော် လေကတော်တော်ပြင်းတယ်လို့အားကြောင့်မို့ဟိုကကိုတောင်ပေါ့သူများဖြစ်သူများတဲ့ဆိုင်ကိုကပို့ဆိုးတာပါတာရဲ့နေစရာကိုမရှိတာကြည့်တော့မိုးရရင်အစိုးနေပူရင်6ပါအဖွားမှကြည့်လိုက်တော့တကယ်ဒုက္ခရောက်တာပါကုညီမရှိနော်ပို့လို့ဝန်းတာပါတယ်ဝန်းလည်းနေပါတယ်အဖွားတို့ကအရာလည်းဆင်းရဲလို့ပါကုညီမလူထောက်ပါမလို့ရှိတော့အဖွားတို့အရာဝန်းတာပါတယ်လို့ကျေးဇူးလက်တင်တယ်လို့ မိုးစရာတော့ လောလောဆယ်ဆိုအခုဆိုဘာမှကိုမဝယ်တိုင်းဘူးဘာပဲစားပါလားအလုပ်ကလည်းမရှိဘူးလုပ်စားမယ်ဆိုလည်းဒီမှာတရက်လုပ်တရက်စားဆိုတော့အိမ်တလုံးရဖို့ဆိုတာမလွယ်ဘူးအဲ့ဒါကြောင့်မို့ဘာလို့အရာမိုးလဲမိုးနေတယ်အခုစီအိမ်မိုးမပြတ်တဲ့စားဖို့တောက်ဖို့တော့အရာဒုက္ခရောက်တယ် သုံးကနေလို့ကိုမရတော့နော် လုံးမနေလို့မရပါဘူးတွတ်လည်းတစ်ချက်မကောက်တာလည်းမရှိတော့အကုန်တိုင်လည်းမရှိတော့အကုန်ကြိုးရတာဒါတော့မအဝေးကြီးလွန်သွားတာဒါဟိုနေ့မနေ့ကမှအကုန်လုံးစုထားတာအဖားတို့လည်းအကုန်လုံးမရှိဘလို့လောက်ရမှာစားစဉ်းစားလို့လည်းမရသေးဘူးဖားတော့မှ အခုလိုကြားရတော့ကကျွန်တော်လက်စိတ်မကောင်းနေတော့အခုကဖြစ်သွားတဲ့ဟာကျတော့မြို့ထဲမှာတော်တော်လေးအိမ်ချေကထောင်နဲ့ချီဖြစ်သွားဆိုတော့ကျွန်တော်လောလောဆယ်ကအစင်ကတိတ်မပြေဘူးဖြစ်နေတာဟုတ်ပါတယ်ပါတာလေးနည်းနည်းပါစားဖို့တောက်ဖို့ ဝန်တာပါတယ် စံတပီပဲရနပီပဲရပေါ့လေနော် ဟုတ်ကဲ့ဝန်တာပါတယ်တားရဲ့ဖွာတော့တိုင်ကလုံးမိုးရဦးဘာလေဘိုးလေးပဲရဝန်တာပါတယ်ဟုတ်ကဲ့ပါစီစီ ဒီက9000ပေါ့လေနော် ဟုတ်ကဲ့ပေါ့လေနော်ဟုတ်ကြာတားရဲ့အဖွားလေအရာဝန်လဲဝန်တာပါတယ်ဝန်လဲနဲတယ်အဲ့လိုကူညီလို့လေအဖွားဝန်တာလို့မြေကြမိတော့ပါတားရဲ့ မိုးစရာတော့ တကယ်ဝန်နေတာပါ တည်မလားအလုပ်တရားလဲ အလုပ်လည်းမရှိဘူးအဖွားကြည့်တယ် ဆောင်းနေရလဲတကယ်ခက်ခဲရောက်နေ တကယ်အခက်ရောက်လို့ပါတားမြင်တဲ့အတိုင်းမှာလိမ့်နေညတာဆိုတော့တခုမှလည်းမပါပါဘူးမြင်တဲ့အတိုင်းမှာအဲ့ဟိုဘက်ရက်ကွက်ကရောကောက်တယ်ဥက္ကဋ္ဌရဲ့လက်ကောက်တယ်တပတ်ကဘဒူးကလာမကောက်ဘူးကယူလည်းမဆိုင်ဘူးအဖာတို့ဘဒူးကလည်းယူမဆိုင်ဘူးလာလည်းလာမကြည့်ဘူးလာလည်းလာမမေးဘူး တကယ်ဘယ်သူမှလည်းမလာကြပါ ဘဒူးကမလာဘူးဒီဘက်ကကကျတော့ဒါကြောင့်အဖာတို့တခါကျမိုးအရန်နေတယ်ဘာလို့လဲဆိုအဖာတို့မချီတဲ့ခါကျတော့လေဟိုဘက်ကကျတော့ချီတဲ့လူတွေလည်းကူညီတယ်ကျမတို့အခုအဖာတို့မချီတဲ့လူကျတော့လာလည်းလာမမေးဘူးအခုလည်းမကူညီဘူးလာလည်းမလာဘူးအမဥက္ကဋ္ဌလူကြီးကိုယ်တိုင်မလာလည်းတစ်ခေါက်မှလာမလမ်းတွေ့လည်းမမေးဘူးဘာလို့ဘာမှကိုမမေးတာကြည့်လည်းမကြည့်ဘူး